အားလုံးပဲမင်္ဂလာပါခင်ဗျာကိုသားကြီးအခုဘသူအခန်းထဲကိုရောက်နေလဲအားလုံးပဲသိချင်နေကြမှာပေါ့နော်ကိုသားကြီးကမင်းသားအောင်စပူဘူလေးရဲ့အခန်းထဲကိုရောက်ရှိနေတာဖြစ်ပါတယ်ခင်ဗျာဘာသွားလုပ်နေတာလဲဆိုတဲ့အခါကျတော့ကိုသားကြီးနဲ့အောင်စပူတို့ဒီဘက်ထဲမှာပဲ MD Skin Care မြန်မာရဲ့ကြော်ညာအသစ်ကလေးကိုအတူတကွရိုက်ကူးပုံဖော်ရမှာဖြစ်ပါတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ညီကိုနှစ်ယောက်တွေ့ဆုံပြီးတော့မှတိုင်ပင်ဆွေးနွေးနေကြတာဖြစ်ပါတယ်ဒီနေ့တွေ့ဆုံမှုဟာကိုသားကြီးနဲ့အောင်စပူတို့ရဲ့ပထမအဆုံးတွေ့ဆုံမှုဆိုပေမဲ့အရန်ကိုနှွေးထွေးပြီးတော့မှရင်ကျေးတိမ်မွေ့တဲ့ညီလေးဖြစ်ပါတယ်ခင်ဗျာ MD Skin Care ကြော်ညာအတွက်အောင်စပူရဲ့အဝတ်စားတွေမိတ်ကပ်တွေရိုက်ကူးမှုတွေစတာတွေကိုကိုသားကြီးစတူဒီယိုကပဲအစအဆုံးတာဝန်ယူပြီးတော့ဖန်တီးပေးသွားမှာပါကိုသားကြီးစတူဒီယိုတွေမှာအမိုက်စားဆက်တင်နေအမိုက်စားရိုက်ချက်တွေနဲ့ကျွန်တော်တို့ MD ကြော်ညာကိုချပြမှာဖြစ်ပါတယ်ခင်ဗျာကိုသားကြီးက MD ရဲ့တတိယအကြိမ်မြောက် Brand Ambassador တယောက်ဖြစ်ပြီးတော့ထိုနေ့မှာမင်းသားနဲ့တွဲဖက်ပြီးတော့မှကြော်ညာအသစ်ကိုရိုက်ကူးမှာပါCon đàn lên rồi. Con đàn con đàn.